မန္တလေးကမြို့သားစစ်မှုအုပ်ရင်စီမံကိန်းဝင်တွင်မှာစေကြောင်းစိုက်တဲ့ဆိုပြီးတရားစွဲဆိုထားတဲ့အမှုကိုချိန်ဖြတ်ပေးဖို့တင်ပြထားတာကိုတိုင်းတရားလွှတ်တော်ကကြားနာခဲ့ပါတယ်။အမှုကိုချိန်ဖြတ်ပေးဖို့တင်ပြချက်ကိုတော့မန္တလေးတိုင်းတရားလွှတ်တော်ကနိုဝင်ဘာလ14ရက်မှာလက်ခံခဲ့ပြီးဒီကနေ့ဒီဇင်ဘာလ12ရက်မှာတော့အစိုးရဘက်နဲ့စွပ်စွဲခံရသူတွေဘက်ကလိုက်ပါဆောင်ရွက်ပေးတဲ့ရ
မစ္စတာဖရက်ဒရစ်ဂျွန်တိုတိုကြီးရွှေနဲ့မြန်နိုးရဲ့ကုစီနတ်နဲ့ပတ်သက်ပြီးတော့အမှုရဲချစ်ဖြတ်ပြီးဖို့ရာဇဝတ်ကျွန်တော်ပုံမှန်561အရာကျွန်တော်တို့လျှောက်ထားတာဖြစ်ပါတယ်။အဲ့ဒါကိုတစ်ဖက်ခြေခြေပြန်ပြန်ကြားလာတယ်နော်တရား။ဟုတ်ကဲ့ဆရာ။ရေပုံရတော့ဒီကျွန်တော်တို့ကတော်ရုံသဖြင့်နဲ့ဒီအမှုရဲချစ်ဖြတ်ဖို့တက်လို့ရှိတယ်။အမှုရဲချစ်ဖြတ်ပြီးဖို့စဉ်းစားတဲ့အခါမှာတရားလူရဲ့ဆွဆွဲချက်မှန်တယ်လို့စတင်တော့မှာတရားခံဘက်ကဒီမရှိဘူးလို့ဆိုတဲ့အနေအထားမျိုးမှာပြည့်ပြတ်တာဆိုတော့ပြည့်ပြတ်တာနဲပါဒါပေမဲ့ဒီမှုမှာအထူးကြချက်တွေရှိထူးကြချက်တွေရှိတယ်ဆိုတော့ဒီမှုကြီးတစ်ခုလုံးကိုတိဆောက်ထားတာဟိုရဲစီမှာထွက်ချက်တွေမခိုင်လုံတဲ့အသက်တွေတောက်ထားရင်ထွက်ပြီးတော့ကြွလုတ်ဆုံးထားတာဖြစ်တယ်ဒီမှုမှာထင်ရှားတဲ့အချက်ကတော့ဒီ cycling ကိုတီထောင်တာ 3M ကုမ္ပဏီဖြစ်တယ်အဲ 3M ကုမ္ပဏီကိုဒီအစားအဆုံးကူညီဆောင်ရွက်ပေးတာလည်းမြို့သားဆက်မှုဆို MM Idea ကုမ္ပဏီ MM Idea ကုမ္ပဏီလည်းဆိုတာလည်း 3M ကုမ္ပဏီရဲ့ရွယ်ချက်အရဒီဆက်မှုကုန်ရှော်ပင်နဲ့စိုက်ထိုးခြင်းအပြင်မြန်သမားတွေဝင်ငွေကြီးတဲ့တိုးမယ်လို့ယုံလို့သူတို့ယုံကြည်တဲ့အတွက်တို့တို့အနေနဲ့လည်းပဲဟိုဒီတို့ရဲ့ရွေချက်နဲ့ကန့်ကြီးတဲ့အတွက်ပြသူတို့လည်းတရားဝင်ဆောင်ရတာပါမန္တန်ဒီသားကြီးအစိုးရဘွဲ့စီကိုစာရေးပြီးတော့ခွင့်ပြုကြောင်းပေးခဲ့ဟိုကလည်းခွင့်ပြုရတယ်အဲ့ဒီခွင့်ပြုခြင်းအရာဆက်ကြီးဆယ်ကြီးအစိတ်တွေပြင်ပြီးတော့အစိတ်တွေပြင်သွင်းပြီးတော့စိုက်ပြုခဲ့တာဖြစ်တယ်အဲ့လိုစိုက်ပြုပြီးမှ Facebook မှာမဟာလီဂလိုက်ဇေးရှင်းမြန်မာဆိုတဲ့အပို့စ်တခုကနေပြီးတော့အာဒါဆေးကြောက်ဆိုင်ခင်းကြီးပါမန္တန်ဒေသကြီးအစိုးရဖွဲ့ကတရားဝင်ခွင့်ပြုထားတယ်ဆိုတော့နောက်ရမှာရေးရဝင်ဖမ်းတယ်ဝင်ဖမ်းပြီးတော့အဲ့ဒီ legalization မြန်မာဆိုတဲ့အဖွဲ့ကပဲဒီဟာဆေးကြောက်တွေမဟုတ်ပါဘူးခင်မနေပါနားလည်မှုတွေလို့ပါပဲပြန်ပြင်အဲ့တော့ဒါကဒီလူတွေကိုဖမ်းခံအောင်ကြောက်ချပြီးတော့လုပ်တယ်လို့ယူဆကြတယ်ပေါ်တယ်အဲ့လိုပေါ်ပြီးတော့တိတ်မကြခင်မှာပဲစင်ကာပူကုမ္ပဏီတစ်ခုပြည်တွင်းကုမ္ပဏီတစ်ခုနဲ့ကနေနေပြီးတော့တိုင်းရင်းစေးဦးပညာဦးဥထာဏနဲ့ဒီအပေနေကိုစီးပွားပြီးစိုက်မယ်ကဘာမှာအကြီးဆုံးစက်ယုံကြီးတီထောင်မယ်ဆိုပြီးတော့ဟိုစူးစားတာတော့တွေ့ရတော့ဒါဟာအကွက်ချပြီးတော့စီရင်ဆောင်ရွက်ထားတာဖြစ်တယ်ရာဇဝရန်နေရအောင်ပဲသုံးစားပြုတာကြတယ်ဟုတ်နောက်တစ်ခါဂျွန်တိုတိုကြီးကဒီ 3M ကုမ္ပဏီကဘာမှမစံ 3M ကုမ္ပဏီကဒါရိုက်တာအဖွဲ့ကတယောက်မှမမီအကုန်ဖွဲ့ပြီးသွားနော်နောက်တစ်ခါစိုက်ခင်းကဒါခွေးကသူတေသနာဓမ္မတွေကလည်းမမီဘူးအမေရိကန်နိုင်ငံသား9ယောက်ပါတယ်အခမ်းကြီးဖြစ်နေတယ်အဲ့ဒီမှာဂျွန်ကဒီနေရာမှာ irrigation နဲ့ infrastructure ပေါ့ဒီရေးသွဲခြင်းနဲ့ပတ်သက်တဲ့အခြေခံအဆောက်အအုံတွေမှာကျွမ်းကျင်သူဖြစ်တဲ့အတွက် CSAC ဆိုတဲ့ကုမ္ပဏီက 3M ကုမ္ပဏီနဲ့လုပ်တဲ့ contract အရာသူက sub contract ပြီးလာလုပ်တာ 3M နဲ့လည်းဘာမှမဆိုင်ဘူးစိုက်ခင်းနဲ့လည်းဘာမှမဆိုင်အဲ့ဒီဂျွန်တိုတိုတကြီးမာဂျူတီဟိုတယ်မှာအဲ့ဒီနဲ့ဂျွန်တိုတိုတကြီးရဲ့ဂျွာထဲမှာနေတဲ့အင်္ဂလိပ်စာမေဂျာနဲ့အဓိကရသကမြန်လုပ်လို့တယ်လုပ်တဲ့20ရက်ရှိသေးတယ်ရှင်းလင်းမြန်လို့ရဲ့အဲ့တော့ကလက်သမားကောင်းကိုစီလက်တွေကိုစိုက်ခင်းမန်နေဂျာတို့ဂျာရုတွေအတီးတီးပေးပြီးတော့တရားခံရှာပြီးတော့အမှုလဲဆွဲထည့်တယ်ဒါပေမဲ့ခုန MMID ကတော့တယောက်ပါ။အဲ့တော့ဒီထောက်ကွာကုစားမွေးစည်းဝါးဥတွေပုံမှန်21အရာဆိုရင်ဒါဟိုအားပေးကူညီတာဒါကျွန်တော်ဘာဟို MMID ကိုဘာမှဖြစ်စေရင်လို့ပြောတာမဟုတ်ဘူး။သူတို့လည်းသဘောယိုးနဲ့ဥတွေလည်းသူတို့ဥတွေလည်းလုပ်ခဲ့တာ။ဒါပေမဲ့ဥတွေနဲ့အညီကဒီဥတွေနဲ့ဒီလူတွေညီစွန်းနဲ့သူကပုံညီစွန်းတာပေါ့။အဲ့ဒီလူတွေကိုတော့အမှုထဲမှာထည့်မဆွဲရဲနဲ့။ဘာမှတက်တဲ့ခံထောက်ထားပြီ။ဟာရှုံးလက်ညာတို့ကအင်္ဂလိပ်စာမေဂျာနဲ့ပွဲရတာ။ဒီအင်္ဂလိပ်စာမေဂျာနဲ့ဘွဲရတဲ့မိန်းကလေးကဘယ်လိုလုပ်ပြီးတော့ဓာတ်ခွင့်ကလက်ထောက်ဖြစ်ဟိုလက်သမားကဘယ်လိုစိုက်ခင်းမန်နေဂျာဖြစ်ဒါပေမဲ့အဲ့ဒါတွေတက်တင်ငါထောက်တာရှိသလားဆိုတဲ့အခါကျတော့ဘာမှမရှိဘူးကုမ္ပဏီကအလုပ်ခန့်စာလည်းမရှိဘူးလစာပေးစင်းလည်းမရှိဝန်ထမ်းကပြလည်းမရှိဘာအထောက်ထားမှမရှိဘူးဒီဒါရဲဦးလင်းထုံကဒီဒူရဲမှုစော်အောင်ဝန်ခံတယ်ငါတရလုံးနဲ့လိုပြဆက်တဲ့ဝန်ခံတယ်ဟုတ်တယ်အထောက်ထားမရှိဘူးကျွန်တော်တို့တို့ဆွဲတာတိပိလူတွေကပြောလို့ပါဒါအဲ့လိုတရားရုံးအဲ့လိုပြောလို့ဆွဲထားတဲ့ပုံမှန်တွေကပေးရန်ကျွမ်းတာထိုက်တဲ့အမှုလေးအဲ့လိုအမှုကြီးတွေကိုယ်နိုင်ငံသားတွေဒါခုနလိုအလွန်တင်ကြားတဲ့ဒီကိစ္စယူအီက60လက္ခဏာဆိုင်ခဲ့တဲ့စိုက်ခွင့်ပြုခဲ့တဲ့ကိုယ်ဝန်ကြီးရတူမျိုးကိုထည့်မဆွဲခဲ့နဲ့။တန်ဘာမှဘယ်နေမှန်းသိဘလို့အတော်တမ်းမှမရှိတဲ့ဒီကိုယ်နိုင်ငံသားထည့်ဆိုတာရာဇဝရန်နေရကိုအလွဲသုံးစားရလုပ်ရကြတယ်ဆိုတော့2008ဖွဲ့ကျွန်တော်တို့ဒေါ်အီမတ်စီရင်တို့ကယုံကြည်တဲ့အတွက်ဒီခုကျွန်တော်တို့အဲ့ဒီအချက်တွေကိုအဓိကထားပြီးတော့တက်တာအရန်ဖြစ်နေရတော့ဒါဟာအမေရိကန်ရင်းနှီးမြှုပ်နှံမှုဗမာပြည်လာမာမကြိုက်တဲ့အဖွဲ့တစ်ခုကသို့မဟုတ်ရင်ဂျွန်တို့ကိုထိုးကြွေးပြီးတော့ဟင့်ကိုအခုဆိုလို့ရှိရင်ပြည်တော်စုလွတ်တော်မှာဟင့်ကိုဒီကင်းလုခွင့်ပြုပြီးပြင်ဆင်မှုလုပ်နေတယ်လေ။အဲ့ဒီအခွင့်အရေးကိုယူခြင်းတဲ့လူတစုစီဝိုင်းသမားဝိသမလောဘသားတချို့ကကြောက်တွန်းပြီးတော့ဒီဟာလုပ်တယ်ပြောတယ်။
အဲ့ဒါကြောင့်အဲ့အချက်တွေအဓိက highlight ထားပြီးတော့ကျွန်တော်တို့ဟိုဆုံးဖြတ်ပေးပါကိုယ်နိုင်ငံသားအတွက်ပေါ့နိုင်ငံခြားသားအတွက်ပေါ့တရားမျှတမှုကျွန်တော်တို့ဗမာပြည်မှာရှိတယ်အခုချိန်ပိုတောင်ရေးကြီးသေးတယ်เนาะကျွန်တော်တို့နိုင်ငံကိုဂမ်ဘီယာနေပြီးတော့လူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်နေလို့ကမ္ဘာပေါ်မှာဆွဲနေချိန်မှာဗမာပြည်တရားစီရင်စနစ်အပြင်တရားမျှတမှုရှိပါတယ်အကျိုးသားညင်သားမခွဲခြားဘဲနဲ့ဥရင်းဆုံးဖြတ်တယ်ဆိုတာညင်သားစေဖို့အတွက်ကျွန်တော်ဒါဟုတ်ဒီမှုတင်သွင်းချက်ဖြစ်ပါတယ်ဘူးလေအမှုနဲ့ပတ်သက်ပြီးအမိန့်ချမဲ့ရက်ကိုတော့တိုင်းတရားလွတ်တော်ကထုတ်ပြန်ပေးသွားမှာဖြစ်ပါတယ်။အမှုကိုခြေဖြတ်ဖို့တင့်မတင့်တရားရုံးကဆုံးဖြတ်မှာပါ။ဆေးကြောက်ဆိုင်တယ်ဆိုပြီးအမေရိကန်နိုင်ငံသားတဦးမြန်မာနိုင်ငံသားနှစ်ဦးဟာမြင်းကြံခရိုင်တရားရုံးမှာတရားစွဲခံထားရတာပါ။အမေရိကန်နိုင်ငံသားကတော့ကျမ်းမာရေးရအာမခံရှောက်ထားရမှာအာမခံရထားပါတယ်။လက်တလုံးမှာတော့တိုင်းတရားလွတ်တော်ကိုအမှုကိုခြေဖြတ်ပေးဖို့တင်ပြထားတဲ့အတွက်အမှုကိုလက်ခံကြားနာနေတဲ့မြင်းကြံခရိုင်တရားရုံးမှာစစ်ဆေးနိုင်ဖို့မရှိသေးပါဘူး။အမှုကိုမြင်းကြံခရိုင်တရားရုံးမှာစစ်ဆေးခဲ့ပြီးတရားလိုပြသက်သေ28ဦးအနက်17ဦးကိုစစ်ဆေးထားပြီးဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလအတွင်းကမန္တလေးမှာဆေးကြောက်ဆိုင်တယ်ဆိုတဲ့သတင်းတွေအရမြင်းကြံခရိုင်ငဇုံမြို့နယ်မြို့သားစက်မှုဇုံတွေကိုဝင်စစ်ဆေးရမှာချမောင်ရှော်နယ်ဝင်ဆေးကြောက်အာနိသင်ပါရှိတယ်လို့ယူဆတဲ့စိုက်ခင်း60ဧကကံတွေ့ရှိရတယ်လို့ပြည်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။